ောင်မေးခြင်းနဲ့ပိုင်ရပါလဲဆိုတော့အဓိကအရင်ဆုံးမိတ်ဆက်ပေးပါမနော်ကောင်မျိုးစော်ကဘယ်တော့ကဘယ်ချိန်မှာဘယ်လိုမျိုးဒီတော်လိုင်းလုပ်ငန်းတွေဒါမှမဟုတ်ဒီဘက်ပြည်သူဘက်ပေါ့နော်ပူပေါင်းလာခဲ့တယ်လဲဆိုတဲ့အပိုင်းလေးအရင်မိတ်ဆက်ပေးပါဟုတ်ကဲ့ပါကျွန်တော်ကတော့ဒီဘောင်တော့ဟိုအဲကျွန်တော်၄ရက်၃လ2021မှာကျွန်တော်ဒီဘောင်ဒီသူနဲ့ရက်တည်ခဲ့တာပေါ့နော်ကျွန်တော်ဒီဘောင်ဒီကျွန်တော်ဒီသူနဲ့ရက်တည်ရတဲ့အကြောင်းရင်းကတော့ကျွန်တော်ကတော့ဟိုကျွန်တော်တို့ရဲတပ်ဖွဲ့ဝင်ဆိုတာကျွန်တော်ကဥပဒေကိုလေးစားလိုက်နာတဲ့အဖွဲ့အစည်းဖြစ်တယ်ပေါ့နော်အဲ့တွေကျွန်တော်ကဥပဒေတင်ညာရှင်တယောက်တော့မဟုတ်ပါဘူးဒါပေမဲ့ကျွန်တော်ဒီတပ်ဖွဲ့မှာ20ပေါ့နော်ညီပါတာဝန်ထမ်းဆောင်နေခဲ့တဲ့ကာလအတွင်းမှာကျွန်တော်သက်ဆိုင်တဲ့ဥပဒေတွေကိုလေ့လာမှတ်သားခဲ့တဲ့အတိုင်းအတာလေးတစ်ခုတော့ရှိပါတယ်ဒီမှာပြည့်စုံမှုတော့မရှိသေးဘူးဆိုပေမဲ့အဲ့ဒီအချိန်မှာကျွန်တော်ကဒီဖေဖော်ဝါရီလနေ့အာဏာသိမ်းလိုက်တဲ့အချိန်မှာပေါ့နော်ဒီသိမ်းလိုက်တဲ့ဒါကမှကျွန်တော်တို့2008ဖွဲ့စည်းပုံကအဲ့ချိန်မှာတော့ဒါကျွန်တော်ကကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေဒါရေးဆွဲထားတဲ့ဒီနိုင်ငံတကာနိုင်ငံရဲ့အခြေခံဥပဒေဖြစ်တဲ့အတွက်ဒီဥပဒေကိုတော့ကျွန်တော်ကကြော်လုံးပြီးတော့ဆောင်ရွက်ဖို့ဆိုတာမလွယ်ခဲ့ဘူးပေါ့နော်။ဘာကြောင့်ဆိုတော့ဒီဒေါန်ဆန်းစုကြည်တို့လက်ထက်မှာလည်းဒီဟာကိုကျွန်တော်တို့ဆောင်ရွက်နိုင်ခဲ့တာလည်းမရှိဘူးပေါ့။အဲ့တော့ကျွန်တော်တို့ကလက်တလုံးမှာတော့ဒီ2008ဖွဲ့စည်းပုံကိုအဲ့ကာလမှာတော့ဒါလက်ခံကျင့်သုံးနေရတဲ့ကာလတစ်ခုရှိတယ်။အဲ့လိုအချိန်မှာပဲဒီ Priority ရဲ့နေ့မှာအနာသိမ့်လိုက်တယ်ပေါ့နော်။ဆိုတော့ဒီဒုသမရပြီးတော့ကျွန်တော်တို့ဒီကြီးညာချက်6ချက်ထုတ်ပြန်ပြီးတော့အနာဒီဟိုပေါ့နော်ဒီမင်း online ကိုဒါအနာပေးလိုက်တယ်ပေါ့နော်ဆိုတော့အဲ့ဒီအပိုင်းမှာကျွန်တော်ကဘာနဲ့ကြည့်လိုက်လဲဆိုတော့ကျွန်တော်2008ဖွဲ့စည်းပုံနဲ့ကျွန်တော်ကြည့်တယ်ပေါ့ကြည့်တဲ့အခါမှာသူအဲ့မှာကြာထန်းထားတဲ့ဒီပေါ့နော်အနာဒီအနာရယူတဲ့ဟာကအနာထိန်းတဲ့ပုံစံမဟုတ်ဘူးဆိုတော့ဒီ2008ဖွဲ့စည်းပုံကိုကျော်လွန်ပြီးတော့စောင့်ရွက်ထားတယ်ဆိုတော့ကျွန်တော်အနေနဲ့တော့တွေ့တယ်ပေါ့နော်ဘာလို့ဆိုတော့အဲ့ဒီမှာဆိုရင်ဥပဒေအညီဖွဲ့စည်းထားတဲ့ခြေကန2008ဖွဲ့စည်းပုံကိုနိုင်ငံအရေးပေါ်ကြီးညာတဲ့အခြေအနေရှိပြီလားနောက်တစ်ခုကကျတော့ဖွဲ့စည်းပုံအခြေခံဥပဒေပုံမှာ48ကာကြီးရနိုင်ငံတော်ရဲ့ဥပဒေဒီအချုပ်ရဲ့တရားစီရင်အာဏာကိုတက်မတော်ကာဝေးဦးကြီးချုပ်ကိုလွှဲပေးလို့ဒီဒုသမ္မတကလွှဲပေးလို့ရလားနောက်ကဒုတိယသမ္မတကပြီးတော့ယာယီသမ္မတအထက်နဲ့သမ္မတကြီးလုတ်ပိုင်ခွင့်ကိုဆောင်ရွက်နိုင်ခြင်းရှိမရှိဆိုတာတွေကိုကျွန်တော်ဒါတွေဟိုပေါ့နော်ဒါတွေကိုကျွန်တော်လေ့လာလိုက်တဲ့အခါမှာဒါဘလို့မှမညီဘူးဆိုတာတွေ့ရှိရတယ်ပေါ့နော်အဲ့တော့ဟိုဒါတွေကိုပြောနေရင်တော့ဟိုအများကြီးရှည်သွားမှာပေါ့အဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့ဥပဒေနဲ့ဘယ်လိုမှမညီဘူးဆိုတာတစ်ချက်ပေါ့เนาะအဲ့ဒီအချိန်မှာကျွန်တော်ဒီ3ရက်နေ့လောက်တည်းอ่ะပေါ့เนาะဖေဖော်ဝါရီ3ရက်နေ့လောက်တည်းอ่ะကျွန်တော်ဒါနဲ့ပတ်သက်ပြီးတော့ဆိုတာဟိုကျွန်တော်ပတ်ဝန်းကျင်မှာလည်းကျွန်တော်ပြောဆိုခဲ့တာလည်းရှိတယ်ပေါ့เนาะအဲ့ဒီအချိန်နေ့อ่ะအဲ့ဒီအချိန်မှာကျွန်တော်ဒီဟိုပါပေါ့ကျွန်တော်တို့ကျမ်းမာရေးဘက်ကပြီးတော့စီရီယံလုပ်တဲ့ခန္ဓာတွေပါတယ်ပေါ့เนาะကျွန်တော်ချာစီရီယံဒီလိုနဲ့ရက်တည်ခဲ့တာဟဲ့ဒီအချိန်မှာကိုယ်တိုင်လုတ်ချင်ခဲ့တယ်ပေါ့အဲ့မှာကျွန်တော်မှာအခက်အခဲပါတစ်ခုရှိလဲဆိုတော့ဟိုကျွန်တော်ကအဲ့ဒီအချိန်မှာတော့ကျွန်တော်ကဒီရတဖွဲ့ရပြီးတော့ထွက်ဖို့အတွက်ကိုကျွန်တော်တင်ခဲ့ထားတာရှိတယ်ပေါ့နော်ဒါကကျွန်တော်ဒီအနာသိမှုမတိုင်ခင်ကာလမှာတင်ထားတာပေါ့အဲ့တော့ဒီလက်အောက်မှာတော့မနေချင်ဘူးဒါပေမဲ့ကျွန်တော်ကထွက်ဖို့ဟာလေတခုကလေကျွန်တော်မှာရှိနေတယ်အဲ့တော့အဲ့ချိန်မှာကျွန်တော်ဇီဝဇဝါတွေဖြစ်တယ်ပေါ့နော်အဲ့ချိန်မှာပဲဒီကျွန်တော်အရာဝတီမှာကျွန်တော်တို့ကျွန်တော်ညီငယ်တွေပေါ့နော်ဇီဝဇဝါတွေပြည်သူနဲ့ရက်တိခဲ့တာတွေရှိတယ်နောက်ခါကျတော့ဒီကျွန်တော်တို့ဒီကိုခွန်အောင်ကိုကိုပေါ့နော်ညီတော်မှာဒီလိုဆိုတော့ဒူဒူရဲ့ရှေ့ကိုထွက်ပြီးတော့ဒီပြောဆိုလိုတာတွေရှိတဲ့အခါမှာကျွန်တော်ပို့ပြီးတော့ကျွန်တော်ရဲ့ဟိုထွက်ဖို့အတွက်ကဟိုလေးတာတယ်ပေါ့နော်အဲ့အချိန်မှာပဲထပ်ပြီးတော့နောက်တစ်ချက်ကဘာရှိလာလဲဆိုတော့ကျွန်တော်ရဲ့ဟိုပေါ့မနေကြီးတော်မှာရှိတဲ့အရင်တော့ကတော့အပေါင်းပါတွေပေါ့နော်ဟိုတငယ်ချင်းတွေပေါ့တငယ်ချင်းတွေရပြီးတော့ဟိုဟိုကျွန်တော်အခုစကားဟိုအခုသုံးမဲ့စကားလုံးကယာဒုကန်တော့ပြောချင်တာတော့မဟုတ်ဘူးလေကျွန်တော်ရဲ့ထစ်စင်တွေကိုပြောချင်းဖြစ်ပါတယ်အဲ့အချိန်မှာကျွန်တော်ဘာလဲဆိုတော့ကျွန်တော်ကရဲဟုတ်ပေါ့နော်စာမွက်ခြေစုထားတာလည်းရှိတဲ့အတွက်အဲ့ဒီမှာကျွန်တော်ကိုနောက်လာမဲ့အတုံးမှာကရီးယားပါမယ်ဆိုပြီးတော့တူရပြီးတော့အကြောင်းကြားပါတယ်ဆိုတော့အဲ့တော့အဲ့ဒီအချိန်မှာကျွန်တော်ရဲ့ဆုံးဖြတ်ချက်ကဟိုတူဝင်မှုကတျောက်သွားတယ်ပေါ့။ဘာကြောင့်လဲဆိုတော့ကျွန်တော်ကဒီအခုအာနာရယူထားတဲ့ဟာဥပဒေနဲ့မညီဘဲနဲ့လေအာနာရယူထားတယ်ဒီအောက်မှာလည်းကျွန်တော်မနေချင်ဘူး။နောက်တစ်ခုကကျတော့ကျွန်တော်ကဒီတိုင်းယိုဒနာထွက်မယ်ဆိုရင်လေဟိုထွက်လို့ဒီလိုကရိယာပါတယ်ဆိုကျွန်တော်ကထွက်လို့မရတော့ဘူးဆိုတော့အဲ့တော့ကျတော့ကျွန်တော်ရဲ့ဆုံးဖြတ်ချက်ကဒီပေါ့နော်ဆိုတော့ဒီစစ်အာနာရှင်အောက်မှာကျွန်တော်မလုံနိုင်တော့တဲ့အတွက်ကျွန်တော်ဒီသူနဲ့ရက်တည်ခဲ့တာပေါ့နော်ဆိုတော့ဟိုဒါအဲ့တော့အဲ့မှာကျွန်တော်ကဘာရှိလဲဆိုတော့အရင်တော့ကကျွန်တော်တို့ယူဆထားတာပေါ့နော်ခံယူထားတဲ့ဟာမှာကကျွန်တော်တို့ဒီရိုက်သွင်းခံရရတာဘာဆိုတော့ကျွန်တော်တို့ဒီနိုင်ငံမှာဒီဘောတို့ကြိုတက်တနာကြီးတော်တော်များများပေါ့တက်တနာတော်တော်များများရဲ့အမြင်ကြီးကကျွန်တော်တို့ကလွဲမားစွာယူဆခဲ့ရအများကြီးရှိတယ်ပေါ့အဲ့ဒါတွေတော့ကျွန်တော်ဟိုနောက်ပိုင်းမှာဆက်ပြောပါဦးနော်ကျွန်တော်အခုဟိုထွက်လာတဲ့အကြောင်းရင်းကတော့ဒီ2008ဖွဲ့စည်းပုံနဲ့အညီဒီနိုင်ငံရဲ့တနိုင်ငံရဲ့ဥပဒေကိုကျော်လွန်ပြီးတော့ဒါအာဏာဒါယူတဲ့ဟာကဒါအာနာသိမ့်ချင်းဒါဖြစ်ပါတယ်ဒါကြောင့်မလို့အဲ့ဒီရဲ့လက်အောက်မှာကျွန်တော်တာဝန်မထမ်းဆောင်ခြင်းတဲ့အတွက်ကျွန်တော်တည်သူနဲ့ရက်တိခဲ့ခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါဆိုတော့အဲ့မှာတခုသိချင်တာကအခုဆိုရင်ရောဒါဒီဘာတွေဆက်လုပ်ဖြစ်လဲပေါ့နော်ဒီလိုမျိုးအခုဆို
တဲ့နည်းနည်းလေးပါရှိလာပြီဆိုတော့ကောမျိုးစော်ဟိုလက်ရှိအနေထားပေါ့နော်အဲ့ဒါလေးတစ်ချက်ပြည်သူတွေကိုပြပြပေးပါအောင်လို့အော်ဟုတ်ကဲ့ပါဟိုကျွန်တော်ထွက်လာစဉ်ခါတော့ဟိုပွင့်လင်းပြောရရင်ကျွန်တော်ဒီအာနာရှင်ပေါ့နော်ဒီဟိုဟာကိုဥပဒေနဲ့အညီမညီလို့ကျွန်တော်ထွက်တယ်ဒါပေမဲ့ကျွန်တော်ထွက်လာတဲ့အချိန်ကစပြီးတော့နော်ဒီနေ့ဒီချိန်ထိကျွန်တော်ဒီအာနာရှင်ပြုတ်ပြမှုအပိုင်းနေမှာကျွန်တော်နိုင်တဲ့နေရာပြီးတော့ကျွန်တော်ဆောင်ရွက်နေတာတွေရှိပါတယ်ဆိုတာတချို့ဟာတွေကတော့ကျွန်တော်ဟိုတရလို့အစင်မပြေလို့နားလည်ပြီးပါဒါပေမဲ့ဒီနေ့တစ်ချိန်ထိကျွန်တော်ပွင့်လင်းပြောရရင် look ဒီတော်လိုင်းရေးနေပေါ့နော်ကြည်သူအာနာကြည်သူထံကိုပြန်ရဖို့အတွက်တော်လိုင်းရေးနဲ့ပတ်သက်ပြီးတော့ကျွန်တော်လုံးဝနောက်မှာကြံမနေခဲ့ပါဘူးလို့ပြောလို့ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါကြာဝန်တာပါတယ်ကျွန်တော်တို့ပြည်သူတွေလည်းအများကြီးဝန်တာကြမယ်လို့ထင်ပါတယ်ဟုတ်ကဲ့ပါသူတို့ဘယ်လိုမျိုးထိမ့်ချုပ်ထားတာလဲဘယ်လိုနည်းလမ်းတွေသုံးပြီးတော့ရဲဌာနကိုဒါထိတ်ထုတ်ထားတာလေဆိုတဲ့အပိုင်းပေါ့ဒါကိုလည်းကျွန်တော်တို့ပြည်သူတွေလေ့လာချင်ပါတယ်ပေါ့နော်အဲ့ဒါလေးလည်းမျှဝေပြီးပါအဲဟုတ်ကဲ့ပါကျေးဇူးပါခင်ဗျအဲအဲ့ဒီဟာဆိုရင်ကျွန်တော်တို့ကဘာကိုပြန်ကြည့်ရမလဲဆိုတော့အခုကာလကိုကျွန်တော်တို့ကြည့်ကြည့်လို့မရဘူးပေါ့နော်ကျွန်တော်တို့ပွင့်ပြောရရင်ကျွန်တော်တို့ဒီရဲတပ်ဖွဲ့ဆိုတာကျွန်တော်တို့ဟိုပေါ်ပေါက်လာတာပေါ့နော်ကျွန်တော်တို့ဒီကြာပြီပေါ့ကျွန်တော်တို့ထောင်ကူကအဲ38လောက်ကပြီးတော့ကျွန်တော်ပြောမယ်ဆိုရင်အင်္ဂလန်နိုင်ငံမှာစပြီးတော့ဒါတွေကဟိုရဲတပ်ဖွဲ့ကိုစပြီးတော့ဖွဲ့စည်းခဲ့တာပေါ့နော်နောက်ပိုင်းကျမှထောင်ကူက66ကျမှတည်သူရဲတပ်ဖွဲ့ဒါတွေကတော့အစ်စင်ပြောင်းလာတာပေါ့အဲ့တော့ကျွန်တော်တို့အဲ့ဒီမှာကြည့်မယ်ဆိုရင်ကျွန်တော်တို့ဒီရဲတပ်ဖွဲ့ကိုကျွန်တော်တို့ဟိုအခစ်အပိုင်းနဲ့တွက်မယ်ဆိုရင်၄ဘိုင်းနဲ့တွက်လို့ရတာပေါ့နော်ပြောမယ်ဆိုရင်ဟိုဘက်မှာဆိုရင်ကျွန်တော်ကိုလိုနီခစ်ပေါ့ဒါကိုလိုနီခစ်ကတော့ထားပါတော့နောက်ကဒီဘက်ဘိုင်းမှာဆိုရင်ကျွန်တော်လွတ်လပ်ရေးရပြီးတဲ့ခင်နောက်တစ်ခုကဆိုရှယ်လစ်ခင်နောက်ကဟိုကျွန်တော်မဝတ္တနဝတ္တနာအဖခစ်ပေါ့နော်နောက်တစ်ခုကကျတော့အခုဒီဘက်အပိုင်းမှာဖြစ်တဲ့ဒီမိုကရေစီခစ်ဆိုပြီးတော့ကျွန်တော်တို့အပိုင်း၅ပိုင်းရှိမယ်ပေါ့အဲ့ဒီအပိုင်းမှာကျွန်တော်တို့ပြန်ကြည့်တဲ့အခါမှာကျွန်တော်လွတ်လပ်ရပြီးတဲ့ခစ်1948ကပြီးတော့1962လောက်အထိမှာပဲကျွန်တော်တို့ကဒီရဲတပ်ဖွဲ့ရဲ့ရဲချုပ်နေရာတွေကအရသားတွေဒါတာဝန်ထမ်းဆောင်ခဲ့တာပေါ့နော်ဒီဘက်မှာဆိုရှယ်လစ်ခစ်ကပြီးတော့1962လောက်ကစပြီးတော့ကျွန်တော်တို့ဒီရဲချုပ်နေရာမှာတာဝန်ထမ်းဆောင်တဲ့သူတွေခုနှစ်ဒီချိန်ဒီချိန်အထိပေါ့ပြောမယ်ဆိုရင်ကျွန်တော်တို့ဂျားထဲမှာပေါ့နော်ရဲချုပ်ဦးတင်ကျော်တယောက်ကလွဲပြီးတော့ကျွန်တော်တို့တွေအားလုံးဟာကျွန်တော်တို့စစ်တပ်ကပြီးတော့လာတဲ့ဒီပေါ့နော်ဒီမိုးကြရှုပ်ကိုလို့တယောက်တုံးတုံးနေကြတဲ့စစ်တပ်ကလာပြီးတော့အုပ်ချုပ်တဲ့ဒီလူဒန်းစားပေါ့နော်ပြောမယ်ဆိုရင်တရားဥပဒေစိုးမိုးကြီးလည်းဘာမှမသိဆိုတော့ဒီလိုလာအုပ်ချုပ်တဲ့အဖွဲ့လူတွေဖြစ်ပါတယ်အဲ့ဒီပါမှာကျွန်တော်ကယာကျွန်တော်ကရဲချုပ်တယောက်ကိုပြောတာပေါ့ဒါပေမဲ့လက်ရှိကာလာရောကျွန်တော်တို့ဒီကျွန်တော်တာဝန်ထမ်းဆောင်ခဲ့တဲ့2020ကာလအတွင်းမှာကိုကြည့်မယ်ဆိုရင်လည်းကျွန်တော်တို့ရဲတပ်ဖွဲ့ရဲချုပ်ရဲ့အောက်မှာရှိတဲ့ရဲမှုချုပ်ရဲမှုချုပ်ရဲ့60ရာခိုင်နှုန်းလောက်ကလည်းဒါကျွန်တော်တို့ဒါအတွင်ကြောင်းနေကြပါပဲနောက်တစ်ခါအဲ့ရဲ့အောက်မှာရှိတဲ့ရဲမှုကြီးဒူရဲမှုကြီးအစ်စ်မှာဆိုရင်ကျွန်တော်တို့က60ရာခိုင်နှုန်းလောက်ကဒါဆိုတာကျွန်တော်တို့တက်ကပြီးတော့အသွင်ပြောင်းပါတော့ဆိုတာအဲ့တော့ကျတော့ပြောမလို့ကျွန်တော်တို့ဘယ်အဖွဲ့အစည်းမဆိုပါတော့ကျွန်တော်တို့တိဆောက်တဲ့အခါမှာကျွန်တော်ပိရမစ်ပုံစံတိုင်းစီဆောက်ရပါတယ်အပေါ်မှာဆိုတော့တယောက်ဟိုဟာတစ်ခါမှသာသူ့ရဲ့ဟာကိုအခြေခံအောင်အောက်ကပြီးသွားတယ်အဲ့တော့ကျွန်တော်တို့ကအပေါ်ကမလွတ်မချင်းအောက်ကလိုရတက်ဆရာမရှိတော့အဲ့တော့ပြောချင်တာကကျွန်တော်တို့ရဲတပ်ဖွဲ့တွေဝင်နေဘလောက်ပဲစူးစမ်းကြိုးစားဘလောက်ပဲတက်တက်ကျွန်တော်တို့ဒီအပေါ်ဘိုင်းနေရာကိုမရောက်ဘူးဟုတ်ပြီအပေါ်ဘိုင်းနေရာကိုမရောက်တော့ဘာဖြစ်မလဲပေါ်မှာအားတည်းပြောမယ်ဆိုရင်တော့အပေါ်ပိုင်းနေရာမှာတကယ်တက်သည့်နားရတဲ့သူကြီးကြိုက်တဲ့သူဝင်လာပါဒါပြဿနာတစ်ခုတော့မဟုတ်ဘူးဆိုတဲ့ဘောကဒီရဲစစ်စစ်မှာရဲချုပ်ဖြစ်ရမယ်ရဲစစ်စစ်မှာရဲမှုကြီးတွေဖြစ်ရမယ်လို့ဆိုလိုချင်တာမဟုတ်ဘူးဒါပေမဲ့ဝင်လာတဲ့သူတွေကတော့ဆိုတာဘာမှဟိုနားမလဲတဲ့သူဆိုရင်တော့ဟိုအဆင်မပြေဘူးเนาะအဲ့တော့ကျွန်တော်ရဲတပ်ဖွဲ့မှာဖြစ်နေတာအဆင်ဆက်ဆက်ဖြစ်လာတဲ့ဟာကဘာဖြစ်လာလဲဆိုတော့ကျွန်တော်ရဲတပ်ဖွဲ့မှာဒီရဲတပ်ဖွဲ့ရဲ့လုပ်ငန်းတွေဆောင်ရွက်အမယ့်အနေအထားမှာရဲတပ်ဖွဲ့ရဲ့သဘောတဘာဝကိုမသိတာဥပဒေကိုနားမလဲတဲ့ဒီမိုးကြွှေကူတွေကကြီးစိုးတဲ့အပိုင်းတစ်ပိုင်းရတယ်ဒါကကျွန်တော်ရဲတပ်ဖွဲ့ရဲ့ဒီပေါ့နော်ဆိုတာထင်းချုံမှုမှာတော်တော်လေးဒါတာသွားတယ်ပေါ့နော်တာသွားတဲ့အပိုင်းတစ်ပိုင်းလည်းဖြစ်ပါတယ်ဆိုတာကျွန်တော်တို့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဒီဟိုဟာပေါ့ကျွန်တော်ရဲတပ်ဖွဲ့အနေထားမှာကျွန်တော်ဥဆောင်မှုအနေထားတွေမှာသူကဟိုလက်တင်ရပေါ့လက်တင်ရခန္ဓာရင်းနဲ့ဆောင်ရွက်တဲ့အပိုင်းတွေရှိတယ်ပေါ့နော်ဆိုတော့ပြောသလိုထင်းချုံမှုဆိုတာအဲ့ဒါပဲလက်တင်ရအနေကသူတို့တွေကပွင့်ကြော်ရင်ကျွန်တော်တို့ဘယ်လိုခေါ်မလဲအုတ်ချုံမှုတက်တယ်ဆိုရင်ရတယ်ဆိုတဲ့အတွေးခေါ်တစ်ခုနဲ့ပဲသူတို့ကဝင်ရောက်လာတာပေါ့အဲ့နောက်ပိုင်းမှာသူတို့ကဒီပြဿနာတစ်ခုခုတည်းပဲဖြစ်တာပဲဖြစ်စီပေါ့နော်တစ်ခုခုတင်ပြလိုက်ပြီဆိုရင်သူတို့ကအမိန့်ပုံစံသူတို့တက်ထဲမှာကျတော့သူကအမိန့်နဲ့သွားတာပေါ့ကျွန်တော်တို့ရဲနဲ့တက်နဲ့မတူတဲ့အကြောင်းရင်းကတက်ကကျတော့သူကအမိန့်နဲ့သွားတယ်အမိန့်ဆိုတာကသူကလူနည်းစုတက်ဆိုတာအဖွဲ့အစည်းတစ်ခုနဲ့သွားတယ်သူကပြင်ပပုံကုန်နဲ့မဆက်ဆံရဘူးသူ့ရဲ့တာဝန်ကိုကကြည်တွင်းရံကိုကာကွယ်တာပေါ့သူကြည်ပရံကိုကာကွယ်တဲ့အနေထားနဲ့ပဲသွားတာ哦အဲ့တော့ကျတော့ရဲကကျတော့အဲ့လိုမဟုတ်ဘူးရဲကကျတော့တည်သူလူလူနဲ့အတူတူဒွန်တွဲပြီးတော့ဒါဆောင်ရွက်ရတဲ့အပိုင်းဖြစ်တယ်ဥပဒေနဲ့အညီဆောင်ရွက်တာရှိတယ်နောက်ကတည်သူလူလူရဲ့လို့အချက်ပေါ်မူတည်ပြီးတော့ကျွန်တော်တို့ကဒါရောညီထွေဆိုတာဆောင်ရွက်ရတဲ့အပိုင်းတွေလည်းရှိတယ်ဥပဒေကိုတော့ကျော်လွန်လို့မရဘူးပေါ့အဲ့လိုဆောင်ရွက်တဲ့အခါမှာသူတို့ကအမိန့်နဲ့လုပ်တဲ့အခါလေးကြတော့အောက်ကရှိတဲ့ကျွန်တော်တို့ရဲ
စစ်စစ်တွေကပါဘာဖြစ်လာလဲဆိုတော့သူတို့ရဲ့အယူဆတွေလွှမ်းမိုးမှုတွေဖြစ်လာတယ်။နေရာရဖို့တွေ၊ယာတူးရဖို့တွေဆိုတဲ့သဘောကမိမိအဆင်ပြေဖို့တွေအနေထားမှာသူတို့နဲ့အဆင်ပြေမှသာဖြစ်မယ်ဆိုတဲ့အနေထားနဲ့ပေါ့ပေါ့နော်အဲ့လိုပုံစံမျိုးနဲ့သူတို့ကပြီးတော့တွဲခွဲဆက်ဆံတဲ့ပုံစံမျိုးတွေပေါ့ဒါမျိုးတွေဖြစ်ပေါ်လာပြီးတော့နောက်တော့ကျတော့ကျွန်တော်ရဲတပ်ဖွဲ့ကဘာဖြစ်လာလဲဆိုတော့ရှေ့ကိုဒီပေါ့နော်ကျွန်တော်တို့ရဲတပ်ဖွဲ့ရဲ့ရီမန်းချက်တာဝန်တွေကိုမရောက်တလို့နိုင်ငံတကာရဲ့ဘာလို့မဲ့ပုံစံမျိုးလဲကျွန်တော်ကမတော်မရောက်နိုင်တော့ဘူးပေါ့နော်ဒီဟာတွေကကျွန်တော်တို့အခုပေါ့နော်ပြည်သူ့ရဲ့ရည်တည်တဲ့ရဲတွေမှာခန်းစားနေရတာမဟုတ်ပါဘူးဒါပွင့်လင်းကြောင်းရင်အခုကျွန်တော်တို့ကျွန်တော်ပြောတဲ့အကြောင်းရတယ်ကျွန်တော်တို့တစ်ချိန်တုန်းကကျွန်တော်တို့အတူတွဲခဲ့တဲ့ပေါ့နော်ဒါတပ်ဖွဲ့ဝင်တွေအခုဆိုရင်လဲစစ်ကောင်စီရဲ့လက်ကင်တို့ဆောင်ရွက်နေတဲ့ဒီရဲတွေဆိုရင်လဲဒါတွေခန်းစားနေရတာပဲအဲ့တော့ကျွန်တော်တို့နားမလဲတာကကျွန်တော်တို့အရင်တော့ဆိုရင်ညာဒီရဲတွေတော်နေတာကျွန်တော်20မှာတွေ့ခဲ့တဲ့ကာလမှာဆိုရင်အားလုံးကဘာဖြစ်ချင်ကြလဲဆိုတော့ပြည်သူယုံကြည်ကိုးစားတဲ့ရဲတပ်ဖွဲ့ကိုဖြစ်ချင်တာ90ရာခိုင်နှုန်းတော့မေ့ကြည့်လိုက်ပါအားလုံးကဒီဆန္ဒရှိကြတဲ့သူဒါပေမဲ့လက်တွေ့လုတ်ကန်နိုင်လားဆိုတော့လက်တွေ့မလုတ်ကန်နိုင်ဘူးဒီအချိန်မှာကျွန်တော်တို့ကလက်တွေ့လုတ်ကန်နိုင်တဲ့အခြေအနေကိုရောက်လာပြီဒီလက်တွေ့လုတ်ကန်နိုင်တဲ့အခြေအနေကိုရောက်လာပြီအချိန်မှာကျွန်တော်ကဒီသူတို့ရဲ့ထင်းကျုံမှုအောက်ကပြီးလုတ်ကင်းပြီးတော့ကျွန်တော်တို့လက်တွေ့ပါဝင်နိုင်ဖို့အတွက်ကိုကျွန်တော်တို့ဖိတ်ခေါ်ချင်ပါတယ်ဟုတ်ကဲ့ပါနော်အခုလို့ဒီပြည်သူရဲတပ်ဖွဲ့တကယ့်ပြည်သူရဲတပ်အနာဂတ်ရဲတပ်ဖွဲ့ပေါ်ပေါက်လာဖို့အတွက်ပြည်သူတွေကဘယ်လိုပံ့ပိုးရမလဲ။ဟုတ်ကဲ့ပါအဲ့ဒီမိကုံကိုမထီခင်လေးမှာပေါ့နော်ကျွန်တော်တို့ဒါပြည်သူတွေကကျွန်တော်တို့ကိုဖွင့်ကြတယ်ခက်ဆက်ဆက်မုန်းနေတာပေါ့နော်မုန်းနေတဲ့ဟာကအမှားတော့မဟုတ်ဘူးကြ။ဟိုဘာကြောင့်လဲဆိုတော့ကျွန်တော်တို့ကိုယ်တိုင်ကြုံတွေ့နေရတဲ့အနေအထားပေါ့နော်ဆိုတော့ဒါကျွန်တော်ကဒီကူပြည်သူနဲ့ကြက်တည်တဲ့ကာလကိုပြောချင်တာမဟုတ်ပါဘူး။အဲ့တော့ကျွန်တော်ရှေ့မှာတည်းကကျွန်တော်တို့ဆောင်ရွက်တဲ့အခါမှာကျွန်တော်တို့ကိုယ်တိုင်ကဥပဒေတွေကိုကျွန်တော်တို့ကလက်တုံးကြပုံစံတွေလုတ်ခဲ့ရတဲ့ဟာအများကြီးရှိတယ်ပေါ့နော်။ဟိုဘာကြောင့်လဲဆိုတော့ကျွန်တော်တို့ပြောမှဆိုရင်ကျွန်တော်တို့ရဲတပ်ဖွဲ့ရဲ့အဓိကလုပ်ငန်းတာဝန်တွေမှာဆိုတော့ကျွန်တော်ရဲအီချန်တာရီတယောက်ကိုစုမိုးရင်မွေးစေဝအနယ်တာစီကာဝန်နှိမ့်နေရေနောက်ကတိတုအချို့လုပ်ငန်းတွေဆောင်ရွက်ရေးဆိုတဲ့ကြီးမားချက်တာဝန်၄ရက်နဲ့သွားတာပေါ့နော်။ဒါပေမဲ့ဒီနေရာမှာကျွန်တော်တို့ကဟိုပြောမှဆိုရင်ဒီအချက်၄ချက်နဲ့ကျွန်တော်တို့ကဟိုလာလာမှာမဆိုင်တယ်လို့ဖြစ်နေတာပေါ့ဟိုမဆိုင်ရတဲ့အကြောင်းရင်းတွေလည်းရှိတာပေါ့နော်ဒါကကျွန်တော်တို့ကဟိုရဲတပ်ဖွဲ့ကိုကာပါလောက်ထားတော့မဟုတ်ပါဘူးဘာကြောင့်ဒါတွေရှိတယ်ဆိုတော့ဆိုပါတော့ညကျွန်တော်တို့ပြောမယ်ဆိုရင်ကျွန်တော်တို့ဒီပေါ့နော်ရဲတပ်ဖွဲ့ဝင်နေနေထားမှာလစာပေါ့နော်ဆိုတာလစာရှိမယ်ဒါပေမဲ့ level တွေကဘာလို့ဦးစားပေးနေရလဲဆိုတော့လစာအပြင်ကိုလစာကိုအဓိကမထားဘဲနဲ့ဘေးပေါက်ဆိုတဲ့ဟာကိုအဓိကထားနေကြတာပေါ့အဲ့ထားနေရတဲ့အကြောင်းရင်းလည်းရှိတာပေါ့အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဒီပေါ့နော်ကျွန်တော်တို့ဒီဟိုကျွန်တော်ဆိုရင်ပေါ့နော်ဒါဟိုအရင်ဆုံးကျွန်တော်ဟိုဒီဟာပြောတဲ့အကြောင်းကြီးလို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်ဆိုရင်ကျွန်တော်စခန်းမှုနေတယ်ဆိုတာရဲကင်းမှုနောက်တစ်ခုကကျွန်တော်ဟိုဒီရုံးစတက်ပိုင်းဆိုရင်လည်းကျွန်တော်ဦးစီး CEO ပေါ့နော်ဆိုတာဦးစီးဌာနရောနောက်ကကျွန်တော်ရေးဌာနရောထောက်ဌာနတွေရောနောက်ကသင်တန်းကျောင်းနေဘူးပါတယ်နောက်ကရဲတပ်ရင်းနေပါတယ်ကျွန်တော်တာဝန်ထမ်းဆောင်ခဲ့ဘူးပါတယ်ပြောမှဆိုရင်ကျွန်တော်တော်တော်များများစုံနေပေါ့နော်အဲ့တော့ဟိုစုံခဲ့တဲ့အတိုင်းတောင်မှကျွန်တော်နဲ့တွေ့ရှိခဲ့တဲ့နှစ်ပေါင်း20အတွင်းမှာဒါကျွန်တော်လည်းတွေ့ရှိခဲ့တဲ့အရာရှိတွေနောက်တစ်ခုကဟိုလက်အောင်ငယ်စားတွေဆိုတာနောက်တစ်ခုပွင့်ကြတည်သူတွေကျွန်တော်နဲ့ပတ်သက်လို့အခုဒီမှာကျွန်တော်တို့ live ကြည့်နေတာလည်းရှိရင်ရှိမယ်ကျွန်တော်လည်းပတ်သက်လို့ကျွန်တော်ဥပဒေနဲ့ဟိုခေါ်မလဲမညီဘဲနဲ့လှုပ်ဆောင်ခဲ့တာမရှိသလောက်ရှားပါတယ်ဆိုတော့ဟိုကြီးတိုင်းငင်းချင်းကိစ္စအစအကုန်လုံးပေါ့နော်ဆိုတော့ဒါတော်နေနေဒါကျွန်တော်နဲ့ပတ်သက်ပြီးတော့ဒါကျွန်တော်ရုပ်ကိုလည်းအားလုံးညင်ကြမှာပဲအဲ့တော့ဒါမှမဟုတ်ကျွန်တော်တို့ကဘာရှိနေလဲဆိုတော့ကျွန်တော်တို့ဒီပေါ့နော်ဟိုဘယ်လိုခေါ်မလဲဂါရဝဆိုတဲ့အတိုင်းဓာတ်တွေနောက်တစ်ခုကကြတော့ကျွန်တော်တို့ဟိုဘလို့ခေါ်မလဲဒီသက်ဆိုင်ရာလူကြီးတွေရဲ့ဒီမိသားစုကိစ္စတွေဆိုတဲ့ဘောကဒါတွေကိုဆောင်ရွက်ပေးရတဲ့အပိုင်းအများကြီးရှိတာပေါ့အဲ့တော့ကျတော့ကျွန်တော်ဆိုရင်စကမ်းမှုတာဝန်ဆန်းဆောင်ခဲ့တဲ့အချိန်မှာဆိုရင်ဒါမကွေးတိုင်းမှာပေါ့နော်ဆန်းဆောင်ခဲ့တဲ့အချိန်မှာဆိုကျွန်တော်စကမ်းမှာရှိတဲ့တို့ဂါကြီးစကမ်းမှာဟိုစကမ်းမှာရှိတဲ့တပ်ဖွဲ့ဝင်15ယောက်ရဲ့လစာကိုသွတ်ထုတ်ရင်တော့မှကျွန်တော်ကပြန်ပြီးတော့အန်းခဲ့ရသေးတာဒီ15ယောက်လစာကိုမရတဲ့အပြင်ကိုထပ်ပြီးတော့အိတ်ထဲကိုစိုက်ပြီးတော့ကျွန်တော်ကထပ်ပေးရတဲ့အတိုင်းအတာတွေရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ကဘာလုပ်ကြရလဲဆိုတော့ကြံတဲ့ဒီပေါ့နော်မတမာတဲ့လောင်ကစားသမားတွေနဲ့ကျွန်တော်ကဆက်ဆံပြီးတော့ရယူရတဲ့အပိုင်းတွေရှိတာပေါ့နော်ဒါတွေကအဲ့တော့အဲ့လိုမျိုးမလုပ်ဘူးဆိုရင်မလုပ်ဖက်ဥပဒေမလဲအဒီကလစာမရတဲ့အတွက်တချို့ကတော့ပြောကြတာပေါ့လစာမှာလုံးဝဟိုထက်တောက်ချင်းမပြည့်အောင်ဆိုတာဒါစာထဲမှာပဲရှိတာပါတကယ်လက်တွေ့မှာဒါကျွန်တော်ဒီ live ကိုနားထောင်နေတဲ့လက်ရှိ6 ounce လောက်အောင်မှာတာဝန်ထမ်းဆောင်နေတဲ့ရဲတပ်ဖွဲ့ဝင်တွေသိကြမှာပါဆိုတာဒါတွေကစာထဲမှာပဲရှိတယ်တကယ်နေပြည်မာကျတော့တကယ်ပေးဆောင်နေရတော့အဲ့ဒါကိုကမပေးဒီကမထုတ်ထုတ်လို့မရလို့မပေးဘူးဆိုရင်အဲ့လူစခန်းမှုတွေအဲ့လူတွေကဗဒါထစ်သွားတယ်ဆိုတော့ဆိုတော့ကျွန်တော်တို့စိုးတဲ့နေရာပေါ့လေကျွန်တော်တို့အခေါ်မှာဆိုရင်စိုးတဲ့နေရာနေရာမကောင်းတဲ့နေရာပေါ့နော်ဟိုမိသားစုနဲ့ဝေးကွာပြီးတော့ဟိုတက်ရင်းလိုနေရာမျိုးဒါပေမဲ့ကျွန်တော်တို့ဒါတော့ဟိုရဲဟိုဌာနကြီးတွေနဲ့ဆိုင်ပေါ့ဒါမှမဟုတ်ရင်ကျွန်တော်တို့နေနေအနေထားနဲ့တိုင်းတက်
အနေထားတွေမှာပေါ့နော်အောက်မှာရှိတဲ့စခန်းမှုတို့နေရင်းတို့ဘာလို့ညာတို့ဆိုရင်တော့သူကဘယ်ဟုတ်ဖို့လဲဆိုတော့ကိုယ့်ရဲ့တိုင်းဒီနယ်အတွင်းမှာရှိတော့နော်တိုင်းနယ်ဒီနယ်အတွင်းမှာရှိတဲ့အဆိုးဝါးဆုံးနေရာတွေပေါ့နော်ခေါင်နဲ့ဝီလန်ခေါင်နဲ့နေရာတွေကိုကိုယ်ချင်းနေခံရတာပေါ့ဒါတွေကအဲ့တော့ဒီလိုဟာမျိုးတွေတော်နေရာကြုံရတယ်ပေါ့နော်အဲ့လိုကြုံရတဲ့အတွက်ကျွန်တော်ကဘာလဲဆိုစိုးစိုးကမေးခွန်းလို့ပေါ့ကျွန်တော်ကတည်သူကိုကျွန်တော်ကဥပဒေနဲ့အညီဆောင်ရွက်ရမယ်အစားကျွန်တော်ကဥပဒေနဲ့အညီမဆောင်ရွက်နိုင်ခဲ့တာအများကြီးရှိတယ်နောက်တစ်ခုကကျတော့လေမှုကင်းကိစ္စတွေပဲဖြစ်စီတချို့ကိစ္စတွေမှာပဲဖြစ်စီဘာပြဿနာရှိလဲဆိုတော့ကျွန်တော်ဥပမာပေါ့ဗျာမှုကင်းတစ်ခုကိုကျွန်တော်ကစစ်ဆေးလိုက်တယ်အမှန်တကယ်ဆိုရင်အမှုတမှုကိုစစ်ဆေးတယ်ဆိုတာကျွန်တော်ကအမှားမှန်ကိုစစ်ဆေးတာဒီအမှုတမှုကအရင်ဦးဆုံးတိုင်ကြားတဲ့ဖြစ်စီဟာမှန်မှန်မှန်ဆိုတာကိုကျွန်တော်ကစစ်ဆေးရမှာအဲ့တော့ကျွန်တော်တို့ရဲတပ်ဖွဲ့ဝင်တွေပေါ့နော်အမှုစစ်တဲ့ရဲတပ်ဖွဲ့ဝင်တွေကဘာဖြစ်နေကြလဲဆိုတော့ကျွန်တော်တို့အမှုတစ်ခုကိုပေါ်မစစ်ကြအောင်ဘာကြောင့်ပေါ်မစစ်ကြလဲဆိုတော့စစ်တဲ့ရဲမှာဟိုအပြစ်တို့တော့ကျွန်တော်ကဟိုကင်းလို့အောင်တော့ပြောတာတော့မဟုတ်ဘူးပေါ့နော်ဘာကြောင့်လဲဆိုတော့အခက်ခဲရပါဘူးဥပမာပေါ့ကိုကစစ်လိုက်တယ်ဥပမာပေါ့စစ်လိုက်တဲ့အခါမှာဒီမှာတိုင်တဲ့သူကလွဲမစားတိုင်နေတယ်အမှန်တကယ်ဆိုပုံမှန်အားဖြင့်ဆိုရင်လွဲမစားတိုင်နေဆိုရင်ကျွန်တော်ကဒါကျွန်တော်ကပိတ်သိမ်းအနေထားနဲ့ဒါမှားယုံမှုနဲ့ပိတ်ရမှာပေးပြီးတော့တကယ်လို့လိုအပ်တယ်ဆိုရင်နင်းတဲ့သူကလိုအပ်လို့ဆိုရယ်သူ့ရဲ့ဂုံသိက္ခာအနေထားလိုအပ်တယ်ဆိုရင်ကျွန်တော်ကသူ့အဲ့ဒီတိုင်ကြားတဲ့သူကိုတရမ်းပြီးတော့ဆိုရယ်သဘောဥတိုက်လျှောက်ပေးတာပဲဖြစ်စေပေါ့နော်ကျွန်တော်ရဲရင်မပိုင်ဘူးဆိုဥတိုက်လျှောက်ပေးတာလည်းပဲဖြစ်စေပုံစံနဲ့ကျွန်တော်ကသွားရမှာဒါပေမဲ့ကျွန်တော်တို့အမှုစစ်တဲ့အခါမှာဘာလုပ်နေကြလဲဆိုတော့အမှုစစ်တွေကအဲ့လိုမျိုးဘယ်လိုခေါ်မလဲကိုကစစ်လိုက်လို့ဒီတိုင်ကြားတဲ့အတိုင်းကမဟုတ်ဘူးဆိုတာထစ်လာပြီဆိုရင်ကျွန်တော်ကတရားစွဲလို့မရတော့ဘူးမရတော့တဲ့အခါကျရင်ဘာပြဿနာရှိလဲဆိုတော့အပေါ်ညွန်းနယ်မှုတွေခရိုင်မှုတွေပေါ့နော်ဆိုတော့သက်ဆိုင်ရာတိုင်းမှုတွေကအစားဘာပြဿနာရှာလဲဆိုတော့ရအောင်စွဲဒီအမှုနဲ့ပတ်သက်လို့သူတို့ကသူတရားရုံးရောက်မှသာချင်းရှင်းပလေးစီဆိုတဲ့ဟာနဲ့လှုပ်တော့ကြတော့ဒီအမှုစစ်တဲ့အမှုစစ်တွေကဟုတ်ဟုတ်မဟုတ်ဟုတ်တိုင်ကြားတဲ့သူရဲ့အတိုင်းကိုပဲလိုက်ပြီးတော့စစ်ဆေးရတဲ့အပိုင်းတွေအများကြီးရှိတာပေါ့အဲ့တော့ကြားကြတော့ဘာဖြစ်လဲဆိုတော့တကယ်နစ်နာတဲ့ပြည်သူကလုံးလဲမလုံးအောင်ပြစ်မှုလဲမကျူးလွန်ပဲနဲ့ဒီတစ်တန်တွေကိုခံရတာပေါ့နော်ဆိုတော့အ ਨੇ ဆုံးတော့ဆိုတော့အမှုနဲ့ရင်ဆိုင်ရမယ်တကယ်လို့တန်ကြတဲ့ဟာကယမန်ယူရမယ်အမှုမျိုးဆိုတော့အမကန်ပြေးလို့မရတဲ့အမှုမျိုးဆိုရင် तू ကချုပ်ထဲမှာယမန်နှစ်ပတ်တပတ်ဆိုတပတ်ပေါ့နော်သူရဲ့ပြစ်မှုပေါ်မူတည်ပြီးတော့15ရက်တပတ်ဒါမှမဟုတ်ရင်ဆိုတော့ကျွန်တော်တို့15ရက်နှစ်ပတ်ပေါ့နော်တစ်လ तू ကချုပ်ထဲမှာနေရတယ်ဒါတော်တော်နစ်နာတယ်ပေါ့ဆိုတော့ဟိုတရားရုံးရောက်ခါမှာတော့သူပါသူပြီးကမှလွတ်ထားတပိုင်းပေါ့ဒါပေမဲ့ဟိုအဲ့တော့ကျတော့ပြွင့်ရောတည်သူကကျွန်တော်တို့ကိုမုန်းတာဒါအပြစ်လို့ဆိုလို့မရဘူးပေါ့နော်ဒါအများကြီးပါပဲဆိုတော့အဲ့တော့ဟိုကျွန်တော်ကဒီတည်သူလိုလားတဲ့ရဲတပ်ဖွဲ့ထစ်ဖို့ဆိုရင်ကျွန်တော်ကဒီဟာတွေကိုကျွန်တော်တို့ရဲ့ရည်မှန်းချက်တာကိုပြောမယ်ဆိုရင်ဥပဒေတွေရဲ့ထုတ်ထားတဲ့ဒီကျွန်တော်တို့ဟာတွေကကောင်းတယ်ဆိုတော့စနစ်တရားကောင်းတယ်ကျွန်တော်အဲ့ဒီမှာစော်ရွက်နေတဲ့လူတွေကမကောင်းကြတာလူတွေကမကောင်းရတဲ့အတွက်ကျွန်တော်တို့ဒီစနစ်ကြီးကပြက်နေတာအဲ့ဒီဟာကိုကျွန်တော်ကနောင်ချိန်ပေါ့နော်ဆိုရဲတဲ့ဘောကနောင်ချိန်မှာဒီစနစ်တွေကိုမပအောင်ကျွန်တော်တို့ကပြီးတော့ဆိုတော့ကျွန်တော်တို့နောက်လာမဲ့ရဲတပ်ဖွဲ့ဝင်တွေကဒါတွေကိုဆောင်ရွက်သွားဖို့လူမဲ့ဆောင်ရွက်သွားနိုင်မယ်လို့လည်းယုံကြည်တယ်ပေါ့နော်အဲ့လိုသွားနိုင်မှုကိုလည်းကျွန်တော်တို့ဆိုရဲတဲ့ဘောကဟိုအားလုံးဝမ်းဝင်းဆောင်ရွက်ပေးဖို့လိုတယ်နောက်တည်သူအနေထားနဲ့ကကျတော့ပြောမယ်ဆိုရင်နားလည်ပေးဖို့ပေါ့ကျွန်တော်နားလည်ပေးဖို့ဆိုတာကတခါကြရင်ကျွန်တော်တို့ကရုပ်ရှင်လေးကြည့်တယ်လို့ပေါ့ဗျာရုပ်ရှင်လေးကြည့်တဲ့အခါကျတော့ဇာလန်းတစ်ခုကိုကျွန်တော်ကအတင်ရလူကကြည့်တာဖြစ်တဲ့အတွက်အကုန်လုံးကိုဟာဒီလူကတရားခံဖြစ်ရသားနဲ့မဖမ်းဘူးလို့ဒီလူကတရားခံမဟုတ်ဖမ်းနဲ့ဖမ်းနေဆိုတဲ့ဟာလေးညင်ကြတာပေါ့ဒါပေမဲ့လက်တွေ့ဆောင်ရွက်နေတဲ့အပိုင်းမှာကျတော့တချို့ကျွန်တော်အပိုင်းမှာကျတော့ဒီဟာကြီးဂွင်းဟိုပေါ့နော်ကွက်ကွက်ကူးဝင်မနေငင်စက်ကြမှာတချို့ကိစ္စတွေဆောင်ရွက်နေရတာရှိတဲ့အတွက်အဲ့ဒီဟာမှာကိုကျွန်တော်ကကြည်သူရပြီးတော့နားလည်ပြီးတော့လက်ခံဖို့တော့လိုတယ်ဟိုဒါကျွန်တော်နောက်ချိန်အတွက်ကိုပြောတာပါဆိုရဲသဘောကဟိုတကယ်ရဲတွေတကယ်သူ့ရဲ့စနစ်တကျလှုပ်ဆောင်လာမယ်ဆိုရင်လေတည်သူကပံ့ပိုးဖို့လေနောက်တစ်ခုကဘာလဲဆိုတော့ကျွန်တော်နိုင်ငံမှာအားနည်းမှုပေါ့အားနည်းမှုကဘာလဲဆိုတော့ကျွန်တော်နိုင်ငံမှာဟိုဒါကျွန်တော်ရဲတွေမကောင်းခဲ့တာလဲပါတာပေါ့နော်ဟိုတချို့ကိစ္စကိုတည်သူကအထက်မှန်ကိုသိတယ်ဆိုပါတော့တရားလူသားမှုတမှုကိုရာဟိုချစ်လိုက်တယ်အဲ့လိုဘသူတတ်တယ်ဆိုတာကိုကျွန်တော်ကတည်သူကသိတယ်ဒါပေမဲ့တည်သူကရဲစခန်းနေယုံနေခက်တွေကိုရောက်မအောင်ကြောက်တယ်ဘာကြောင့်ကြောက်တာလဲမလိုလာဘက်နဲ့ယုံနေရက်စကန်ဒီမှာအချိန်လေးကြာနေတာမလိုအပ်ဘက်နဲ့ရစ်တာတွေပေါ့နော်ဆိုရဲသဘောကဒီလိုမျိုးတွေကိုမခံစားခြင်းတဲ့အတွက်သူတို့ကပြီးတော့တည်ရဆိုတဲ့ဟာမျိုးဆိုရဲသဘောကမထွက်ဘူးမထွက်တော့ကြတော့ဆိုတာဟိုဒီအလွဲမှားမှုတွေဖြစ်တာလည်းရှိတယ်ပေါ့အဲ့တော့ကျွန်တော်ကတော့ကျေးဇူးအနေနဲ့ကျွန်တော်တို့တကယ်ပေါ့နော်ကျေးဇူးလိုလားတဲ့နော်ဒီဥပဒေအတိုင်းဆိုတာကျေးဇူးကိုစောင့်ရှောက်နိုင်တဲ့ရဲအဖွဲ့အစည်းဖြစ်လာဖို့ဆိုရင်ကျေးဇူးတွေကလည်းမိမိသိရှိတဲ့ဟာတွေမိမိတိရဲ့အတိုင်းကိုဆိုတာပွင့်ပွင့်လင်းလင်း
ပြောရဲဖို့လိုသလိုရဆိုင်ရဲဖို့လည်းလိုပါတယ်အဲ့လိုမျိုးနေနောက်တစ်ခုကအခုကျွန်တော်တို့ဒီအခုပေါ့နော်ကျွန်တော်တို့ဒီ live တွေပါပဲဖြစ်စေတဲ့ကျွန်တော်တို့သက်ဆိုင်ရာဆိုတဲ့ဘောကပြပိုးရရတဲ့သတင်းဌာနတွေပါပဲဖြစ်စေမိမိတွေ့ကြုံရတဲ့အခက်အခဲတွေမိမိဖြစ်နေတဲ့ဟာတွေကိုဒီပြောပြဖို့လိုပါတယ်ဒါမှသာကျွန်တော်တို့ကဒီဘသူတဦးတယောက်ကမှတော့တင်းစုံအောင်တက်ကြွချင်းဆိုတာမရှိပါဘူးဒီလိုပဲဆိုတဲ့ဘောကဥပမာဆိုရင်ကျွန်တော်ဒီ live မှာနားထောင်နေတဲ့ပြည်သူတွေကကျွန်တော်တို့ရဲ့နားရတဲ့သူတွေဥပဒေကျွမ်းကျင်တဲ့သူတွေအများကြီးပါမှာပေါ့ဆိုတာဒီလူတွေရပြီးတော့ကျွန်တော်တို့ကိုဒီကိုတိတဲ့တက်တဲ့ဟာလေးတွေကိုပြန်လဲဖလှယ်မှသာဒီပေါ်မှာကျွန်တော်တို့ဆွေသဘောကသိရှိမယ်နောက်တစ်ခါအခုပြောမယ်ဆိုရင်ဟိုသက်ဆိုင်နေပေါ့နော်ဌာနတွေပေါ့နော်အခုဆိုရင် NUG ကျွန်တော်တို့ဟိုအနေနဲ့ညီအစိုးရအောက်မှာရှိတဲ့ပြည်သူ့ရဲတပ်ဖွဲ့လို့ဟာမှာရှိတဲ့ပြည်သူ့ရဲတပ်ဖွဲ့မှာပါဝင်နေတဲ့ဟိုဆွေသဘောကဆောင်ရွက်နေတဲ့တပ်ဖွဲ့ဝင်တွေ CDN ရဲတပ်ဖွဲ့ဝင်တွေသိရှိပြီးတော့နောက်ကဟိုဒီတရားရေးဒီအရေးတွေပေါ့နော်ဆိုင်နေပေါ့နော်သက်ဆိုင်ရာအဖွဲ့အစည်းတွေသိရှိပြီးတော့တို့လိုအပ်တာလေးတွေတို့ပြင်ဆင်သွားမယ်ဆိုရင်ကျွန်တော်တို့လိုလားတဲ့အနာဂတ်ဖက်ဒရယ်ရဲတပ်ဖွဲ့ဟာမုတ်ချအေကန်ဖြစ်လာမှာဖြစ်ပါတယ်အတ္တမရဲ့ကြုံမခံဘူး